ကျွန်တော်တို့ဂီတာစတီးတဲ့အချိန်မှာလေဒီချင်းနေနဲ့ကျွန်တော်ကြီးမြင့်ခဲ့တာပဲညာလုံးကတွေ့ရတယ်ကောင်းမလေးတည်းရောက်သွားလို့လိုက်ပန်းလေးပေါ့နော်အဲ့ဒါကိုကျွန်တော်တို့အချင်းပြည့်နေမိန်ကလေးတက်ကိုဂေါ်လီမိန်ကလေးတက်ကိုတင်လာတဲ့သဘောလို့ကျွန်တော်ထင်တာပါပဲခွေရှာသူမောလို့ငိုရလေအိုက်စာသားလေးပေါ့နော်ဟုတ်ပါတယ်အဲ့နေရာလေးတော်ကောင်းပါတယ်ခွေရှာသူမောလို့ငိုရလေခွေရှာသူမောလို့ငိုငိုရလေမယ်ကျွန်တော်ကတော့ကာတွန်းလည်းရေးတယ်ကယ်ရီကေချာလည်းရေးတယ်တခြင်းလည်းဆိုတဲ့ကျွန်တော်ကိုဝေရံမှာသူကတော့ညီညီပါကျွန်တော်ညီညီပါ1996မှာပထမအဦးဆုံးဆိုနီတိတ်ပြိုင်ပွဲမှာပထမဆုံးရခဲ့တာပါနာမည်ကြီးကတော့ခမောင်ထွေးပေါ့နော်အဲဆိုတော့နာမည်ကတော့ညီညီပါခင်ဗျာညမေးပန်းကတော့ကျွန်တော်တို့ဟာပေါ့နော်ငငယ်တော့ကျွန်တော်တို့1900ဟာပေါ့နော်80ဝန်းကျင်လောက်မှာပေါ့နော်80 81နေတော့အဲ့တော့ကျွန်တော်တို့ကျွန်တော်တို့ဓာတ်ရန်အရင်မှာအဲ့လိုပဲညာတိုင်းဆိုရင်အဲ့ဒီဟာဂီတာတီးတဲ့အုပ်စုရှိတယ်ပေါ့လူကြီးတွေပေါ့နော်အဲ့အဲ့လူကြီးတွေအဲ့မှာတစ်ခါလေးကြာလဲကိုကြီးကြီးတို့လည်းလာကြတာပဲအဲ့ဓာတ်ရန်တောင်မှာအဲ့တော့ညမေးပန်းတစ်ချင်ကကျွန်တော်ငငယ်တည်းကရင်းနေခဲ့တဲ့တစ်ချင်ဒါပေမဲ့တချင်းကလည်းဘသူရေးလို့ရေးမှန်းလည်းမသိဘူးကိုလည်းအဆောင်ရောက်ရင်တချင်းကစိုးနေကြတာပဲစိုးရနောက်ပိုင်းဒီတချင်းကဟိုတော့ဟိုကတချင်းပိုင်ရှင်နေနောက်ပိုင်းပိုးလာရလို့တော့ကြားလာပဲလေကြားပေမဲ့အဲဒီတချင်းကစာသားထပ်ဖြိတ်ထားတယ်လို့ကြားလာတော့ရှိခဲ့ပါတယ်အဲဆရာကိုလေးလင်လို့အဲဟုတ်လားမသိနော်ဟုတ်တယ်ဆရာကိုလေးလင်ထပ်ဖြိတ်ထားတယ်လတ်ဆန္ဒရဲ့တွေ့များတွေ့သလားကိုအဲအဲ့ဒီအပိုက်ကနေစဖြိတ်ထားတယ်လို့တော့လို့ဖတ်ဘူးတာပေါ့နော်အဲပလီဝိုင်ဦးတန်းနိုင်ဆိုတော့အရင်ပေါက်သွားတာပေါ့နော်အဲ့ဒီအချိန်မှာတနိုင်ငံလုံးတိုင်းတာပေါက်သွားတာပေါ့ဝေဘန်းဆိုတာကတော့ကျွန်တော်အမြင်ရတာပေါ့နော်ဟိုပေါ့နော်အချင်းပြက်နေတဲ့မိန်းကလေးတယောက်ဟိုပါထားပါတော့အဲ့လိုပဲပြောရတာပေါ့အဲ့လိုပဲယူဆရမှာပဲစားရတဲ့ညမွေးညမမွေးတဲ့ပန်းလေးပေါ့နော်အဲ့ဒါကိုကျွန်တော်တို့အချင်းပြက်နေတဲ့မိန်းကလေးတက်ကိုဂေါ်လီမိန်းကလေးတက်ကိုတင်စားထားတဲ့ဘောလို့ကျွန်တော်ထင်တာပါပဲညင်ငယ်ညင်ငယ်တယောက်ပေါ့နော်ညင်ငယ်တယောက်ပဲအဲ့လိုမျိုးတချင်းကဟိုဘယ်လိုပြောမလဲဆိုကြွရတယ်လေတချင်းကဟိုဘာမှဆူဆူဘယ်မှဆူဆူအရင်ကြွရတယ်တချင်းလေးဖြစ်နေတော့ဗောနော်ဟိုမြူးလဲတော်တော်မြူးတာဟိုအော်ဆူဆူလေလေဆူလဲဆူလဲဆူလဲဒီဆိုတော့ဆူလဲဒီသဘောပဲဗောနော်တော့ကျွန်တော်တို့ဂီတာစတီးတဲ့အချိန်မှာလေဒီတချင်းနေနဲ့ကျွန်တော်ကြီးပင်းခဲ့တာပဲညာလုံးကတွေ့ရတယ်ကောင်းမလေးတယောက်ပျောက်သွားလို့လိုက်ရှာအဲဒီလိုဗောအေးမင်းကဆူရတာအရင်လွယ်တာဗောနော်ဆူလို့လဲကောင်းတယ်ကျွန်တော်အနေနဲ့ဆိုရင်တော့ခွေရှာသူမောလို့ငိုရလိမ့်မယ်အိုက်စာသားလေးပေါ့လေဟုတ်ပါတယ်အဲ့နေရာလေးကတော့ကောင်းပါတယ်ခွေရှာသူမောလို့ငိုရလိမ့်ခွေရှာသူမောလို့ငိုရလိမ့်မယ်ကျွန်တော်တို့ဟိုဂီတာစတီးတဲ့အချိန်ပေါ့နော်ကျွန်တော်ဂီတာစတီးတဲ့အချိန်ပေါ့ဂီတာစတီးပြီးတော့ကျွန်တော်တို့အဲအဆောင်တစ်ပိုင်းသွားနေချင်းကျွန်တော်လည်းအဲကျွန်တော်တို့ဓာတ်ရန်အရင်မှာညောင်လေးပင်အုပ်စုဆိုတာရှိရလေညောင်လေးမအုပ်စုကသူတို့ကတော့အမြဲတမ်းအဲ့ဒီမန်လေးမျိုးကဂီတအကြုံမိုးကြီးတွေအဲ့တောင်မှာအမြဲလာနေကြတယ်။အိုင်ကြတာအမှသူကတချင်းတွေဆူကြတယ်တီးကြတယ်ဆိုတော့ဒီတချင်းတွေအဲ့ဒီခုနကဒီလုံးသေးလုံးတော့တော့ဒီဟိုအားတို့ညာမွေးပန်းတော့ချီအများကြီးချီတယ်ပိုင်ချင်မဲ့တချင်းတွေခရစ်စတန်မာလေးမောင်းချစ်သူတို့ပါလို့အဲ့ဒါမျိုးလေကျွန်တော်တော့ကဒေါက်တာအေးဂျီကျော်တို့ညီကိုနှစ်ယောက်ရေးဖွဲ့ခဲ့တဲ့ချင်းခွေချာတစ်ဖက်ဆောင်သောလောကတော့အဲ့ဒီချင်းတွေကအဲ့လိုနဲ့ကသူကဒေါက်တာအေးဂျီကျော်တော့လက်ရှိရှိသေးတယ်အဲသူတချင်းနေသူကမထွက်ဖြစ်ခဲ့တဲ့တချင်းနေပေါ့နော်သူတခွေသာသူတွင်းထားရရဲ့အဲအဲ့တချင်းနေဆိုလဲဒီလိုပဲလမ်းမေးမှာပြန့်ကျဲနေတာပဲဒေါက်တာအေးဂျီကျော်ကတချင်းနေကတော့ရှိပါတယ်ပိုင်ရှင်မဲဆိုတော့မဖြစ်နိုင်ဘူးကြပိုင်ရှင်ကတော့ရှိပါသေးတယ်ပိုင်ရှင်ရှိလို့ဒီတချင်းရှိထွက်လာပဲဒါပေမဲ့အဲ့ပိုင်ရှင်အစ်စ်မှန်ကိုရှာပွေးရတော့အင်မတန်ခက်ခဲပါတယ်ဒါပေမဲ့တချို့ဟာတွေကြလဲခုနကကိုလေးလင်ထပ်ဖြည့်ထားတယ်ပါလေရှိပါတယ်ဆရာကိုလေးလင်ထပ်ဖြည့်ခဲ့တာပါလေရှိတယ်တော့အဲဘယ်လိုပြောရမလဲအဲ့ဒါတော့အခုချိန်မှာတော့ရှာဖို့တော့တိတ်ဆုံးလို့ရတယ်။ရှာဖို့ကတော့ရတယ်เนาะနှစ်ပေါင်းလည်းတော့ကြာပြီဆိုတော့လေเนาะဟုတ်တယ်။နှစ်50ဝန်းကျင်ရှိပြီလေနှစ်50ဝန်းကျင်ရှိပြီ
အဲ့လိုပြောဖို့လေအဲ့ဘသူသူဘောတကယ်မူရင်းရေးတဲ့လူရဲ့အဆက်အနွယ်တွေကတော့ရှင့်ရှင့်နေဦးမှာပဲလीနော်ဟိုမူရင်းရေးတဲ့လူသာဟိုကွယ်လွန်ကြတာကွယ်လွန်တာတို့ဘာလို့ဖြစ်ရှင်ဖြစ်နိုင်တယ်လीနှစ်ပေါင်း50ဝန်းကျင်ဆိုတော့နည်းနည်းတော့မဟုတ်ဘူးလीနော်အတူရဲ့အဆက်အနွယ်တွေတော့ရှိချင်ရှိမှာပေါ့နော်ဒါပေမဲ့အခုချိန်ထိတော့ဒူလို့ဒူလို့ဖြစ်နေတော့ဟုတ်ဦးလေးနဲ့မရရဆိုတော့ကျွန်တော်နဲ့ဟိုကိုရွှေရမ်းနဲ့လည်းခင်ပါလေအဲကျွန်တော်ကိုရွှေရမ်းဆိုသူ့ကေတာတင်တဲ့ကျွန်တော်ရောက်တယ်ဒါပေမဲ့ကျွန်တော်တိတ်ဟိုလိုအငင်းပွားမှာဆိုလို့ကျွန်တော်တိတ်လည်းမပြောချင်ဘူးပေါ့ကိုရဲ့ဟိုကလည်းပြောခံမှာဆိုလို့ပါအဲကြောင့်မို့ကိုရွှေရမ်းလည်းတကယ်တော်တဲ့ပုံကိုပါသူရေးခဲ့တယ်သူလည်းသူပြောခဲ့တာပဲဒါပေမဲ့အဲ့နောက်ပိုင်းညာဒီကိုအောင်လေးရင်မအောင်မဆုံးခဲ့ဒီကိစ္စကိုရှင်းပေးကြသေးတယ်ဘလို့ပြီးသွားလဲတော့ကျွန်တော်တော့မသိဘူးပေါ့နော်ဒါပေမဲ့ပိုင်ရှင်အစ်မန်ကတော့ရှိမှာတော့သိကြပါတယ်သိကြပါတယ်အဲဒီချင်းကတော့တကယ်ဆိုလဲဟိုတီးရလွယ်တဲ့တချင်းမို့လို့ပေါ့နော်ဟိုဒီချင်းကတော့အမြဲတမ်းကြမ်းနေဦးမှာအမြဲတမ်းရှင်သန်နေဦးမှာပဲရှင်သန်နေဦးမှာစီလေးရတကယ်လဲကောင်းခဲ့တဲ့တချင်းလေးနော်ဒီလိုဒီပိုင်းသာပြောရင်ပြောင်းသွားမယ်နော်ဟုတ်တယ်ဒီကတော့ရှင်သန်နေဦးမှာဒါကတော့ဒါသူတို့ကြိုက်တဲ့သူတို့ original သူတို့လောက်ကြတာပဲဒါကတော့လက်သင့်ခံပါတယ် music တိုင်းကတော့လက်သင့်ခံပါတယ်ကျွန်တော်ကတော့အကုန်ကြိုက်တယ် music တိုင်းကအကုန်ကြိုက်တယ်ဘယ်ဟာမှကျွန်တော်ပုတ်ခတ်တယ်ဆိုတော့မရှိပါဘူးအကုန်ကြိုက်တာပဲသူကလည်းသူအကုန်ကြိုက်ဒီဒီတချင်းရဲ့အနေထားကလည်းဘယ် music နဲ့သုံးအစဉ်ပြေတဲ့အနေထားပဲလေဟုတ်တယ်တချင်းရဲ့လည်းကြွတာကြွတာဟုတ်တယ်ဟုတ်တယ်ကိုတန်းနိုင်ဆိုလားကိုတန်းနိုင်တော်တော်ကောင်းတယ်ဆိုတော့လာလေကျွန်တော်တို့အသေးသေးပေါ့ဗျာအဲ့ရွန် LBJ တို့ဒီ play one တို့ဒီကျွန်တော်ဒီဟိုကဒီရာပြေခွင့်မှာလာပြီးတော့ခုတော့တရိษံဦးကြီးပေါ့လေအဲပြည်တော်စုနေတော့လာပြီဆိုရင်ကျွန်တော်သွားကြည့်ကြတာပဲအမြဲတမ်းအကူတန်းနိုင်တိတ်အကြိုက်ဆုံးပဲကူတန်းနိုင်အဲ့လိုကတအားကောင်းတာဆိုတာတွေရတယ်ဟုတ်ကဲ့ပါကျေးဇူးပါ